ချစ်သူမင်္ဂလာကြောင့်ကစားသမားဘဝပြောင်းလဲသွားခဲ့တဲ့ဘောလုံးသမား6ဦးပြည်သူများအားလုံးမင်္ဂလာပါခင်ဗျာမြန်မာပလက်ဖောင်းရဲ့အားကစားအစီအစဉ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဘဝလည်းတွေ့ဖို့ဆိုတာကိုယ့်အတွက်ကောင်းတာရောဆိုးတာရောနှစ်မျိုးစလုံးဖြစ်စေပါတယ်ဘောလုံးလောကမှာလည်းချစ်သူမင်္ဂလာကြောင့်ကစားသမားဘဝအပြောင်းလဲဖြစ်ခဲ့ရတဲ့သူတွေရှိပါတယ်ဒါကြောင့်ဒီနေ့မှာချစ်သူမင်္ဂလာကြောင့်ကစားသမားဘဝပြောင်းလဲသွားခဲ့တဲ့ဘောလုံးသမား6ဦးအကြောင်းကိုတင်ဆက်ပေးခြင်းပါတယ်စန်ချန်ကိုအာဆနယ်ရဲ့ဘယ်နောက်ခံလူနေရာမှာအကောင်းဆုံးချေဆွမ်းပြနေတဲ့စန်ချန်ကိုကိုသိကြမယ်ထင်ပါတယ်စန်ချန်ကို2016ခုနှစ်မှာမန်စီးတီးကိုရောက်ရှိလာသူဖြစ်ပြီးဘယ်နောက်ခံဘယ်တောင်ပိုင်းနဲ့ကွင်းလယ်တိုက်စစ်နေရာတွေမှာကစားနိုင်သူဖြစ်ပါတယ်။စန်ချန်ကိုရဲ့ဇနီးဖြစ်သူဗလာဒါရှီဂလိုဘာဟာလိုင်ဟွန်သင်းကိုရှုံးနိမ့်ခဲ့တဲ့ Quarter Fight မှာဗာရီယိုလာရဲ့နီးစနစ်တွေကိုလူသိရှင်ကြားဝေဖန်ခဲ့ပါတယ်။နာမည်ကြီးရုပ်သံတင်ဆက်သူတူဖြစ်တဲ့ဗလာဒါရှီဂလိုဘာကလိုင်ဟွန်ရဲ့ပွဲစဉ်ကနီးပြူဟာကစမ်းသပ်ပြီးထုတ်လိုက်သလိုပါပဲ။ဒီပွဲအရှုံးအတွက်တာဝန်ရှိသူကဗာရီယိုလာပဲဖြစ်တယ်လို့ဝေဖန်ခဲ့တာဖြစ်ပါတယ်။နောက်တစ်ချက်မှာဇန်ချန်ကိုဟာသူ့ရဲ့ဇနီးပြောတဲ့စကားအတွက်ဂွာရီယိုလာနဲ့မန်စီးတီးကိုတရားဝင်သတင်းစာရှင်းလင်းပွဲပြုလုပ်ပြီးတောင်းပန်ခဲ့ရပါတယ်။ဒီလိုနဲ့ဂွာရီယိုလာဟာလည်းအဲ့ဒီနှစ်ရာသီကုန်မှာဇန်ချန်ကိုကို PSV အသင်းမှာအငှားသွားရောက်ကစားစေခဲ့ပြီးနောက်ရာသီမှာအသင်းကြီးကိုပြန်လည်ခေါ်ယူခဲ့တာဖြစ်ပါတယ်။နောက်မှာဇန်ချန်ကိုဟာမန်စီးတီးအတွက်ပွဲထွက်ခွင့်ရရှိလာခဲ့ပြီးဒီနှစ်နေရာသီပြောင်းရွှေ့ကာလမှာတော့အာဆန်နယ်ကိုရောက်ရှိသွားခဲ့တာဖြစ်ပါတယ်။နာဇရီဟာမန်စီးတီးနဲ့အာဆန်နယ်အသင်းတွေမှာကစားရင်အောင်မြင်မှုအထိုက်အလျောက်ရရှိခဲ့သူဖြစ်ပါတယ်။ဘရာဇီးလ်နိုင်ငံမှာကစားမဲ့2014ကမ္ဘာ့ဖလားအတွက်ပြင်သစ်အသင်းရဲ့လူစင်းမှာနာဇီပါဝင်ခဲ့ခြင်းမရှိပါဘူး။အဲဒီအချိန်မှာနာဇီရဲ့ချစ်သူဖြစ်သူအနာရာအာတာနီကနာဇီဘက်ကမခံမရနိုင်ဖြစ်ပြီးဆိုရှယ်မီဒီယာမှာတဆင်ပြင်သစ်လူစင်းနီးပြတမ်းချန်ကိုဝေဖန်ခဲ့ပါတယ်။နာမည်ကြီးမော်ဒယ်တစ်ဦးဖြစ်တဲ့အာတာနီကပြင်သစ်အသင်းမှာမပါတော့ပါလို့ရမှာလဲ။တမ်းချန်ကဘာသုံးချလို့လဲဆိုပြီးဝေဖန်ခဲ့တာဖြစ်ပါတယ်။2014ကမ္ဘာ့ဖလားမှာလည်းပြင်သစ်အသင်းဟာ Quarter Final မှာဂျာမနီကိုရှုံးနေပြီးပြိုင်ပွဲကနေထွက်ခွာခဲ့ရပါတယ်။အဲဒီအချိန်မှာအနာရာကကြည့်ပါလားမင်းတို့အသင်းမှာကမ္ဘာ့အဆင့်ကစားသမားတွေလိုအပ်နေပြီလို့ထပ်ပြီးဝေဖန်ခဲ့ပြန်ပါတယ်။အနာရာအာဒနီရဲ့စကားတွေဟာတမ်းချက်ကိုဒေါသထွက်စေခဲ့ပြီးအဲ့ဒီအချိန်အစပြီးတမ်းချက်ကပြင်သစ်အသင်းရဲ့လူစင်းမှာနာဇရီကိုရွေးချယ်ခဲ့ခြင်းမရှိတော့ပါဘူး။ဂျွန်နယ်ရီနဲ့ဝိန်ဘရစ်အချိန်တော့ကဂျွန်နယ်ရီနဲ့ဝိန်ဘရစ်တို့ဟာလည်းရွေးစဉ်အသင်းပေါ်တွေဖြစ်ယုံတာမကအယံခင်ကြတဲ့တငယ်ချင်းတွေဖြစ်ပါတယ်။ဒါပေမဲ့အမျိုးသမီးတို့ကြောင့်သူတို့နှစ်ဦးဟာခေါ်ပြောမရှိကြတော့သလိုကစားသမားဘဝလည်းအပြောင်းလဲတွေဖြစ်ခဲ့ရပါတယ်။လွန်ခဲ့တဲ့10နှစ်ဝင်းကျင်ကအင်္ဂလန်မှာပရိသတ်အချစ်ဆုံးကစားသမားတစ်ယောက်ဖြစ်ခဲ့တဲ့ဂျွန်နယ်ရီဟာတပတ်အတွင်းပရိသတ်အမုန်းဆုံးကစားသမားတစ်ယောက်ဖြစ်သွားခဲ့ရပါတယ်။သူဂျွန်နယ်ရီယာဝင်းပရီရဲ့အမျိုးသမီးဗန်နီစာကိုဖျားယောင်းသွေးဆောင်ခဲ့တာကြောင့်တကယ်ချင်းနှစ်ဦးဟာအခင်မင်းပြက်ခဲ့ရပါတယ်။အင်္ဂလန်မီဒီယာကလည်းဂျွန်နယ်ရီနဲ့ဗန်နီစာတို့ဟာဆက်တိတ်ထွက်ခဲ့ကြအောင်ဗန်နီစာရဲ့ကိုယ်ဝန်မှာဂျွန်နယ်ရီနဲ့ရခဲ့တာဖြစ်ကြောင်းအဆရှိသဖြင့်ဖွားခဲ့ကြပါတယ်။ဒီကိစ္စတွေကြောင့်တယ်ရီဟာအင်္ဂလန်လူရွေးစင်အသင်းကောင်းဆောင်ယာလူမှာဖြုတ်ချခြင်းခံခဲ့ရတယ်လို့ပရိသတ်တွေရဲ့မုန်းတီးခြင်းကိုလည်းခံခဲ့ရပါတယ်။တစ်ဖက်မှာလည်းဝင်းပရီဟာတကယ်ချင်းနဲ့ဇနီးဖြစ်သူရဲ့တစ္ဆာဖောက်မှုကြောင့်စိတ်တည်းကြာဆင်းခဲ့ပြီးခြေစွမ်းပြသနိုင်ဖို့ရုန်းကန်ခဲ့ရပါတယ်။ဝင်းဘရစ်ဟာအဲ့ဒီအချိန်တော့မန်စီးတီးမှာရုန်းကန်ခဲ့ရပြီးဝက်ဆန်ဆန်ဒါလန်နဲ့ဘရိုက်တန်အသင်းတွေမှာကစားသမားဘဝဖြတ်သန်းခဲ့ရပါတယ်။ဒီလိုနဲ့2013ခုနှစ်မှာတော့ချန်ပီယံရှစ်ကလပ်ရီဒင်းကိုရောက်ရှိသွားခဲ့ပြီးတရားသီးကြမှာကစားသမားဘဝကအနားယူခဲ့တာဖြစ်ပါတယ်။ဒူဘကန်ဟာပရိသတ်ချစ်ကစားသမားတွေကတယောက်ဖြစ်ပါတယ်။ဒါပေမဲ့တချို့ပရိသတ်တွေကလည်းသူ့ရဲ့ကစားပုံကိုကြိုက်နှစ်တက်ကြတာဖြစ်ပြီးတချို့ကလည်းသူ့ရဲ့စတိုင်ကိုသဘောကျကြတာဖြစ်ပါတယ်။လက်ရှိချိန်မှာ professional ဘောလုံးသမားတယောက်မဟုတ်တော့ပေမဲ့ဗကန်ဟာ star တယောက်ဖြစ်ရှိနေစေဖြစ်ပါတယ်။ဒူဘကန်ရဲ့ဇနီးဖြစ်သူ Victoria ဟာဗကန်ရဲ့ fashion style နဲ့ fashion ကိုအမြဲတမ်းစင်ပေးခဲ့သူဖြစ်ပါတယ်။ဒါအပြင်ဗီဒိုရီဟာဗကန်ရဲ့ကစားသမားဘဝကိုလည်းဝင်ရောက်ခြေလဲခဲ့တာတွေရှိခဲ့ပူပါတယ်။2003ခုနှစ်တုန်းကမန်ချက်စတာယူနိုက်တက်ကနေရီယယ်မက်ဒစ်ကိုဗကန်ပြောင်းရွှေ့မယ်ပြောခဲ့တော့ကဗီဒိုရီယာကစန့်ကျင်ခဲ့ပူပါတယ်။ဒါပေမဲ့နောက်ပိုင်းမှာစာရဲလက်ကသူမအပေါ်ဝေဖန်ခဲ့တာကြောင့်ဗီဒိုရီယာကဗကန်ကိုရီယယ်မက်ဒစ်ပြောင်းစီခဲ့ပါတယ်။ဒီလိုပါပဲ2008ခုနှစ်မှာဗီဒိုရီဟာပတ်စံကြောင့်ဗကန်ကိုအန်လီဂလက်စီတို့ပြောင်းရွှေ့စီခဲ့ပါတယ်။စာရဲလက်ကဒီဗကန်ဟာအကြီးကျယ်ဆုံးကစားသမားတယောက်ဖြစ်လာနိုင်တဲ့အခွင့်အရေးတွေနဲ့လွဲချော်ခဲ့ပါတယ်။သူက celebrity တယောက်ဖြစ်ချင်ခဲ့တဲ့ American ကိုပြောင်းရွှေ့ခဲ့တာကြည့်ရင်ဗကန်ဟာဘောလုံးထက်ကြော်ကြားမှုကိုရွေးချယ်ခဲ့တယ်ဆိုတာသိနိုင်တယ်လို့ပြောဆိုခဲ့ပူပါတယ်။တကယ်လို့ဗီဒိုရီယာကဗကန်ရဲ့ဘောလုံးမဘွားကိုဝင်ပြီးမဆုတ်ဖက်ခဲ့ဘူးဆိုရင်ဗကန်ဟာဘောလုံးတရောဆုတောင်ရရှိနိုင်တဲ့အထိအလားအလာရှိနေတာဖြစ်ပါတယ်။အိုင်ဂါဒီနဲ့ဝန်ဒါနာရာတို့ဟာအရန်ချစ်ကြတဲ့ချစ်သူဇုံတွေဖြစ်ပါတယ်။ဒါပေမဲ့အိုင်ဂါဒီရဲ့ချစ်သူဝန်ဒါနာရာဟာအခြားသူမဟုတ်ခဲ့ပါဘူး။အိုင်ဂါဒီရဲ့ချစ်ဆုံးတငယ်ချင်းဖြစ်တဲ့မက်ဆီလိုဘက်ရဲ့ဇနီးတွေဖြစ်နေတာကအံ့ဩစရာကောင်းနေခဲ့ပါတယ်။အိုင်ဂါဒီကမက်ဆီလိုဘက်ကိုတစ္ဆာဖောက်ပြီးဝန်ဒါနာရာနဲ့တွဲခုတ်ခဲ့တာဖြစ်ပါတယ်။ဝန်ဒါနာရာနဲ့မတွဲခင်တော့ကအိုင်ဂါဒီဟာအင်တာမီလန်အသင်းမှာခြေစွမ်းပြနေပြီးစီးတီရဲ့အကောင်းဆုံးကစားသမားတစ်ယောက်ဖြစ်ခဲ့သူပါ။ဒါပေမဲ့ဝန်ဒါနာရာကအိုင်ဂါဒီရဲ့အေဂျင့်ဖြစ်လာတဲ့အချိန်မှာတော့အရာအလုံးကပြောင်းလဲခဲ့ပါတယ်။ဝန်ဒါနာရာဟာအိုင်ဂါဒီနဲ့ပတ်သက်ပြီးအင်တာမီလန်နီးပြဖြစ်ခဲ့တဲ့ဇနက်တီကိုလူသိရှင်ကြားဝေဖန်မှုတွေပြုလုပ်ခဲ့ပါတယ်။ရလကတော့အိုင်ဂါဒီဟာအင်တာမီလန်ကနေ PSG ကိုရောင်းချခြင်းခံခဲ့ရပါတယ်။အင်တာမီလန်မှာအဓိကတိုက်စစ်မှုတစ်ယောက်ဖြစ်တဲ့အိုင်ဂါဒီဟာ PSG မှာတော့နေမားနဲ့အမ်ဘာပေတို့ရဲ့လောင်းရည်ကိုဖောက်ထွက်နိုင်ခြင်းမရှိခဲ့ပါဘူး။ရှန်ချန်ကိုအေစီမီလန်နဲ့အတူအမပေးပလားချန်ပီယံလိဖလားပါဝင်ဘောလုံးဒီယောဆူပါရရှိခဲ့သူဖြစ်ပါတယ်။အေစီမီလန်အသင်းမှာအောင်မြင်မှုတွေရရှိခဲ့တဲ့ရှန်ချန်ကိုဟာ2006ခုနှစ်မှာပရီးမီယားလိဂ်ကလပ်ချဲဆီကိုပြောင်းရွှေ့ခဲ့ပါတယ်။ဒါပေမဲ့ရှန်ချန်ကိုဟာသူ့ရဲ့ဆန္ဒတစ်ခုတည်းကြောင့်ချဲဆီကိုပြောင်းရွှေ့ခဲ့တာမဟုတ်ပါဘူး။ရှန်ချန်ကိုရဲ့ချစ်သူဖြစ်တဲ့အမေရိကန်မော်ရယ်ခရစ်စတင်ပါစစ်ကသူ့ရဲ့သားဖြစ်သူဂျော်ဒန်ကိုအင်္ဂလိပ်စာတိုးတက်စေခြင်းနဲ့အတွက်ရှန်ချန်ကိုအင်္ဂလန်သို့ပြောင်းရွှေ့ဖို့တိုက်တွန်းခဲ့တာဖြစ်ပါတယ်။ဒါပေမဲ့ရှန်ချန်ကိုဟာချဲဆီအသင်းမှာခြေစွမ်းပြနိုင်ခြင်းမရှိဘဲအင်္ဂလန်ဘောလုံးသမိုင်းတစ်လျှောက်မှာအဆိုးပါးဆုံးပြောင်းရွှေ့မှုတွေကတစ်ခုဖြစ်မှတ်တမ်းဝင်ခဲ့ပါတယ်။